vitamin K, no prep. The green leafy vegetables from Paris, vitamin K, Sierra, to a vitamin K, the black or bone or the Kuzaloma, decrease the risk of cardiovascular disease, Chenine, B1, no B1, or adequate body, Lure, no, or Tanu, Edali Dimar, Kalija, or Sia Umi and the Kari Pioguri, Confucian and Lare, no, say Umtai are Confucian and Lare. Pamemadio, the Grandjaro, a go withdrawal, no, Toromia Nadi. ก็ดูมันดีไปตาดีใจต่อเนี่ยพี่จะต่อแล้วจะเปลี่ยวมาเช็ดออกมาต่อเปลี่ยวเนาะเราพี่ว่าเลยเนาะพี่ว่าเลยรู้ว่าเลยเนาะพี่เซ็กซ์เนาะเสียเสียให้ใจด้วยเปลี่ยวตัวพี่เนาะแต่จีเรียลีรู้มาเลยรู้ว่าเลยเนาะพี่ทว่าโบราณรู้ดีเลยเนาะว่าจะพี่ด้วยเดฟิเชนซีเนาะเดี๋ยวเรียกผมว่าคอมมอนเช็ดตัวซัพพลิเมนต์เรียกว่าเมคแคลเซียมเนาะก็น่าเปลี่ยวว่าเลยเนาะโอ้แคลเซียมเนี่ยวิตามินดีอะด้วยเยอะปะเนาะแล้วก็เมคนิ
င်ခုနအချက်တွေပြောပြီးသွားပါပြီ RDA ဆိုတော့အများဆုံးကျွန်တော်တို့ကဟိုတေချာ study လုပ်ထားတယ်ဒီ subset ဒီ vitamins or minerals တခုရဲ့ RDA သိတယ်ဆိုတော့တော်တော်လေးသိနေပြီဒါ RDA တော်တော်လေးအလဲမှာရှိ 97% of population ကန်းချုံနိုင်တယ်သိမသိဘူးဆို average ဆိုလို့ရှိရင် 50% လောက် EAR ဆိုတဲ့ဟာလေးရှိတယ် adequate intake upper limit အဲ့ဒါတွေကမသိတဲ့ဟာတွေပေါ့နော်တော့ဒီဇာတ်ရည်လည်းမပြောပါဘူးဒီဇာတ်ရည်ကတော့ဒါဟိုဘယ်နားမှာရှာရှာเนาะဆရာတို့တွေ့တယ် daily requirements ဘယ်လောက်ရှိတယ်အ ਨੇ နဲ့အများတစ်ခုနဲ့တစ်ခု variation လေးတွေเนาะမတူတဲ့ဟာလေးတွေရှိပါတယ်เนาะအဲ့တော့ဒါလည်းဆရာကြီးလည်းခုနကတော့เนาะ evidence တွေရှာပြီးပြောရတော့ vitamin C ကျွန်တော်ကတော့ဘာပြောလဲဆိုတော့ evidence တွေမှာဒီเนาะ reference nutrition intake ဆိုခုနဆရာကြီး RNI ဆိုပြီးပြောတာဒါအနည်းဆုံးเนาะ reference ဒုတိယနော်စားလိုရမယ်စားတော့မယ်ပုံမှန်တော့အဲ့မှာနော် 3% lower risk ပေါ့အနည်းဆုံးရဟာ 3% နဲ့ကျော်လို့ရှိရင်အဲ့ရအဲ့ substance population နဲ့မှာ population နဲ့မှာ deficiency ဖြစ်တဲ့ဟာတွေများတယ်လို့ပြောတယ်နော်အဲ့တော့ကျွန်တော်တို့ကဒီ study ကဒါ British study တွေပါအဲ့မှာကျွန်တော် elderly တွေပဲကြည့်လိုက်လို့ရှိရင်ဟိုဘက်အစုံဆုံးပေါ်လာမှာနော်တချို့က 3% ရှိတယ်တချို့က 8% ရှိတယ်တချို့က 2% ရှိတယ် 3% ကျော်ရင်တော့မကောင်းဘူးနော်အဲ့မှာဟိုပြောကြော်တဲ့ဟာတွေကကြောင့် vitamin A တို့နော် magnesium တို့နော်ဒါ UK study တွေနော်နော်ဒီမှာလဲတချို့ 3% ကျော်ရင်မကောင်းဘူးဆို V2 ဆို 9% ရှိတယ်နော် magnesium ဆို 23% ရှိတယ် calcium 9% ရှိတယ်နော် vitamin D သူတို့ချီမှာနည်းတယ်နော် vitamin D ရဲ့ deficiency ဒါသူတို့ချီမှာမဟုတ်လို့နော်နေမမြရတဲ့ country မဟုတ်လို့နည်းတာလားသူတို့ချီမှာဘောတဲ့နော်ကျွန်တော်ဒီခုနမဲနျူထရီရှင်းနဲ့ဗီတာမင် D ရဲ့ association ကိုရှာတော့ဘာတွေ့လဲဆိုဗီတာမင် D deficiency ကိုတက်သည့်เนาะ30 nanogram per liter နဲ့ဖြတ်လိုက်တယ် deficiency ရဲ့ဒီတိတဲ့အောက်ကို deficiency ဆိုပြီးလုတ်လိုက်တယ်က 80% เนาะ 80% ကျွန်တော်ရဲ့ population elderly population over 60 80% ဒီ deficient ဖြစ်နေ 30% နဲ့ if you ဟိုဒါ criteria ပေါ်မှာမူတည်တော့အပြောင်းလဲတော့ရှိတယ် 80% ရှိတယ် only 18% လောက်ကပဲ world sufficiency ဖြစ်တယ်เนาะအဲ့မှာမှာဘေးနဲ့ female ဆိုလို့ရှိရင် female က 90% လောက် insufficient ဖြစ်တယ်ဒါကတော့ patient တွေကိုပြောတာเนาะ community မဟုတ်သေးပါဘူးကျွန်တော်တို့ဒီနှစ် community မှာလုပ်နေပါတယ် OPD patient တွေပါဒါ inpatient လုပ်တာ female မှာ 90% ရှိပါတယ် deficient เนาะ sufficient ဖြစ်တာ only 9.8% ပဲရှိ male ဆိုလို့ရှိရင် 73% เนาะ sufficient က 26%surprisingly เนาะကျွန်တော်ဒီ study လုပ်တော့ကျွန်တော် PH ကပြောပါတယ်မင်းရန်ဟိုဗမာပြည်မှာ vitamin D လုပ်ရပါမလားဟောအဖြေထွက်လာတော့တော်တော်ကြီးကိုကျွန်တော်ရဲ့ဟိုပါတယ်ဆိုးပါတယ်သို့တော့ဒီဟာဒီ bar criteria ဆိုတော့ကျွန်တော်ရဲ့သုံးတဲ့ deficiency insufficiency ရဲ့ criteria ပေါ်မူတည်ပြီးတော့ဒီ percentage ကအပြောင်းလဲရှိနိုင်ပါတယ်ကျွန်တော်တို့ကဒီတောင်းဝဘာလဲဆိုတော့ကျွန်တော်တို့ဒီမြန်မာ value မြန်မာ cut off value ကိုရှာဖို့လိုပါသေးတယ်เนาะဗီတာမင် C လဲထိုးလीတူစွာပဲနေပါတယ်အဲ့တော့ဒီ study တွေကတော့ဒါသူတို့နိုင်ငံသားမှာလုပ်ထားတဲ့ study တွေဒီ study တွေမှာတော့သူတို့ရှီမှာတော့နေလို့ရှိရင်ကိုယ့်ရှီမှာပို့ပြီးတော့ညားနိုင်တယ်เนาะပို့ပြီးတော့ညားနိုင်တယ်အဲ့တော့ဒီ micro nutrients တွေ macro nutrients တွေ penetrant nutrition တွေမှာ3ပါဆိုပြီးတော့ကျွန်တော်1985လောက်တည်း American Medical Association AMA guideline တွေမှာစထည့်ပါတယ်เนาะ89 2000နော်နောက်ဆို critical illness နော် critically ill patients တွေမှာနော် micronutrient supplementation တွေလိုပါတယ် vitamins and trace elements တွေပါရမယ်ဆိုတဲ့ဟာလေးတွေကို
recommendation လုပ်တယ်။ဒါပေမဲ့ level B ပဲရှိတယ်။ဘာလို့လဲဆိုတော့ level A ထိရောက်အောင်တော့ RCT လုပ်လို့မရဘူး။နော်။ဒါကတော့ခုနကဆရာဟင်းပြောသွားတဲ့အရာတွေပေါ့နော်။ဟို vitamin ဟိုကျွန်တော်တို့ကဟာဒီတော့အကြီးအကျယ်ကြီးပြောပြီးတော့ supplementation တွေတောက်ကြ။တောက်ပြီးတော့ဘာများအကျိုးရှိလဲ။နော်။ခုနကလည်းပြောပါတယ် sufficient ဖြစ်တဲ့sufficient ဖြစ်ပြီးသားမှာတော့တောက်လို့တော့ဘာမှတော့သိမ့်မထူပါဘူး။ကိုကအကောင်းအမွန်မွန်စားနိုင်တယ် variety variety စားနိုင်ရယ်ဆိုတော့မထူပါဘူး။နော်။ဒါပေမဲ့ဒီအရာလေးကိုလည်းသူတို့ meta analysis လုပ်ကြည့်တာဒါ2018နောက်ဆုံးပေါ့နော် American College of Cardiology မှာလုပ်ထားတာ။အဲ့တော့များသောအားဖြင့်တော့သူကမတွေ့ဘူးလေ benefit က non significant effects နော်။ significant ဘာတွေ့လဲဆိုတော့ multivitamin supplement တွေဟာတစ်ခါတည်းကြာရင် all cause mortality ကိုแน่ๆเลยจ๋าสิโดยตัว p value อ่ะ 0.12 เว้ยสิเว้ยเนาะ b เสีย b มาวะเนาะแล้วทุกคนก็จ้ะรอตะเกะหัวจ้ะรอ folic acid เนาะ folic acid เนี่ย b complex เสียอ่ะดี stroke incidence โหเนาะไอ้อะไรอ่ะจ้ะรอ cardiovascular events โหแน่ๆเลยจ๋าสิเออตัวก็ p value แน่ๆปูกาวเลย 0.003 0.004 ဆိုတော့ဒါကတော့ stroke နဲ့เนาะ folic acid ကိုသုံးလို့ရှိရင် stroke ရဲ့အဲဒီ CVD ဘွားတွေမှာတော့ဒါလေးနည်းနည်းဟို benefit ရှိတယ်ပေါ့เนาะတို့တော့ဒါ meta analysis ဆိုမဲ့ဒါတွေဒီများသောအားဖြင့်တော့ကျွန်တော် observation မှာလုပ်ထားတဲ့ study အားလုံးပြန် combine လုပ်ပြီးတော့အဲ့ဒါရဲ့အနည်းအများကိုပြန်ပြီးတော့လုပ်ထားတဲ့ဖြစ်တယ်အဲ့တော့ take home message အနေနဲ့ဆိုလို့ရှိရင်အဓိကကျွန်တော်ရဲ့ lifestyle เนาะ lifestyle healthy aging ဆိုတာကျွန်တော်ငယ်ๆတည်းကစပါတယ်ကြည့်လာတော့မှငါ60ပြည့်မှစလုပ်မယ်ဆိုလို့မရပါဘူးငငယ်တဲ့ကိုစားတဲ့ diet ဒီ variety ဖြစ်ပို့လိုပါတယ်ခုနvitamin ဆိုပြီးတော့ပြောပြီးတော့ကိုလည်းမစားဘူးသူများပဲလောက်လက်ပြီးတော့စားခိုင်းနေတာမျိုးမဖြစ်ပဲねကို healthy diet လိုပါတယ်အဲ့ကြမှာဒီဟိုအသက်ကြီးလာတဲ့အခါမှာကျွန်တော်ပြည့်ကို morbid condition တွေကိုနည်းနည်းဟိုတက်ကယ်လုပ်တဲ့အခါမှာကိုက nutrition နဲ့ exercise လေးရှိတဲ့အတွက်ပို့ပြီးခံနိုင်ရရှိမှာဖြစ်ပါတယ်เนาะအဲ့တော့တချို့ starting condition တွေမှာเนาะတော့ခုနလည်းဆရာဟင်းနဲ့ပြောပြီးသွားပါပြီကျွန်တော်အကြံပေးပြောမယ်ဆိုတချို့ condition တွေမှာ vitamin and mineral supplementation လိုတဲ့ဟာတွေရှိပါတယ်ဒါပေမဲ့ကျွန်တော်ရဲ့ population ရဲ့ vitamin B1 ဘယ်လောက်နည်းနေတယ် C ဘယ်လောက်နည်းတာလဲ D ဘယ်လောက်နည်းတာလဲအဲ့ဒါလေးတွေ population study လေးတွေကိုတော့ကျွန်တော်တို့လက်ထက်မှာလည်းတက်နိုင်တော့စူးစမ်းပါမယ်ဒါကနဲ့အငယ်တွေလည်းပို့ပြီးတော့ study လုပ်ဖို့နော်ကျွန်တော်ရဲ့မြန်မာ data ရဖို့လိုပါတယ်ကျွန်တော်ယူရီးယားစာလာတင်တယ်အကုန်လုံး data ရှိတယ်သူရှိမှာဒါရဲ့လည်းရှိတယ်သူရဲ့ vitamin B ဘယ်လောက် deficient ဖြစ်တယ်ဆိုတာလည်းရှိတယ် C ဘယ်လောက်ရှိတယ်အကုန်ရှိတယ်ကျွန်တော်တို့ရှိမှာဘာမှမရှိတဲ့အနေအထားလိုမျိုးတွေဖြစ်ပါတယ်အခု research တော့ဘာလဲလုပ်နေပါတယ်ဟိုဒါပေမဲ့ piece meal လေးတစ်ခုနဲ့တစ်ခုပေါ့မဆက်ဆက်မိဘူးပေါ့နော် community တစ်ခုလုံးရဲ့မြန်မာဟိုမြန်မာ data လေးတွေလိုတာပေါ့နော်အဲ့တော့တကယ်တမ်းပြောမယ်ဆိုလို့ရှိရင် vitamin ဟာ supplement အများတန်းတောက်နေဖို့ရမဟုတ်ပါဘူးအစားအသောက်မှာအကုန်ပါပြီးသားသို့တော့ချက်တာပြုတ်တဲ့ဥမာလည်း effect ဖြစ်တယ်။ဟောလှီးတာဖြတ်တာနဲ့တော့ effect ဖြစ်နိုင်တယ်ဆိုတော့ဒါလေးကိုနည်းနည်းလေး view ဆက်ဖို့လိုပါတယ်။เนาะ active aging လုပ်ဖို့လိုပါတယ်။အဲ့တော့အစားအသောက်ကအဓိကအဖြစ်ကျွန်တော်တို့ကအများဆုံးအရေးကြီးဆုံးပဲ။အဲ့ဒါမှကျွန်တော်တို့ကအစားအသောက်ရဲ့ရေရဲ့တော့ကျွန်တော်ရဲ့သွားရည်နောက်တော့ဒီဟိုနေပူเนาะနေပူထဲမှာလည်းသူက starting period ပေါ့เนาะဒါမျိုးလေးတွေကဖြစ်မယ်။အဲ့တော့ဒီအရာလေးတွေဟို active aging အနေနဲ့เนาะဒီ nutrition နဲ့ exercise လေးကို view site ပြီးလုပ်မယ်ဆိုလို့ရှိရင်เนาะကျွန်တော်တို့ကခုနပြောဒီပုံစံလေးမျိုးเนาะ eat well ဒီလိုမျိုး variety လေးစုအောင်ကျွန်တော်ရဲ့လူနာတွေကိုเนาะအကြံဉာဏ်ပေးနိုင်မယ်เนาะအကြံဉာဏ်လည်းပေးဖို့လည်းเนาะ request လုပ်ပါတယ်အဲ့လိုမျိုးလေးစုံအောင်စားဖို့ဆိုတာလည်းအမှန်တော့ကျွန်တော်ငွေတွေကစပြီးတော့စားလာတဲ့အချက်ပါအဲ့ဒီ habit ကိုပြင်ဖို့ကတော့တော်တော်ခက်ပါတယ်အဲ့လိုမျိုး variety လုပ်မယ်ဆိုလို့ရှိရင်တော့ vitamin supplementation ဟာတချို့မှာပဲလိုတယ်တချို့မှာဆိုပုံမှန်အဖြစ်ဆိုမလိုဘူးသို့တော့ကျွန်တော်အဲဒါလေးအနေနဲ့ပြောမယ်ဆိုလို့ရှင်တော့ vitamin supplementation ကတချို့ starting condition တွေမှာလိုတာပို့ပြီးတော့များပါတယ်ကျေးဇူးများကြီးတင်ပါတယ် Zifam caring for well-being